ရွေးချယ်စရာယောက်ျားရှားလာတယ်လို့ပြောရမယ်ပေါ့နော်အရင်ကယောက်ျားလေးတွေကဒီ level မှာဆို main ကလေးတွေကဒီ level မှာအခုခေတ်ကျတော့ main ကလေးတွေကဒီ level တစ်ခုကိုရောက်လာပြီဆိုတော့ဒီမှာဘဝတွေရက်သွားတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မြန်မာလူငယ်တွေကလူဖြစ်နောက်ကြတယ်လို့ကျွန်တော်ထင်တယ်နောက်ပြီးတော့အဲ့တော့ကျတော့အခုကျွန်တော်တို့ကနိုင်ငံမရှိအိမ်မရှိလိုမျိုးဖြစ်နေတော့ကြာရတယ်ငပိရှင်ကအိတ်စားရှင်ကခွေးမောင်ကာယကံရှင်ကကိုဘွားကိုကောင်းလာပိုကောင်းလာဖို့ဖာတိဖာတာနေပြီးတော့ဘေးကပါတနာတအားကြီးဆွဲခေါ်နေရမင်္ဂလာပါဒီနေ့ပြောမယ့်အကြောင်းအရာလေးကတော့လူတိုင်းကတော်တဲ့လူကိုလိုချင်ကြတယ်ကိုယ့်ထက်တော်တဲ့သူကိုတွဲဆိုပြီးတော့ပြောကြတယ်ပေါ့နော်ဆိုတော့မတော်တဲ့သူတွေအတွက်ကရောတရားမျှတမှုရှိသလားဒါဆိုရင်မတော်တဲ့သူတွေကိုဘယ်သူတွေကယူမှာလဲညံ့တဲ့သူတွေအတွက်ကရောညံ့တဲ့သူလို့မတုံ့လုံးဝင်နဲ့မတော်တဲ့သူတွေအတွက်ကရောတရားမျှတမှုရှိလားဆိုတဲ့ topic လေးပြောသွားမှာဖြစ်ပါတယ်မတော်တဲ့သူတွေအတွက်ကရောသူတို့အတွက်နေရာမရှိတော့ဘူးလားဒီလိုပြောလို့ကျွန်တော်ကိုယ်တိုင်ရရောမတော်တဲ့သူကိုလိုချင်လားတော်တဲ့သူကိုလိုချင်လားဆိုလို့ရှိရင်ကျွန်တော်လောက်ကြီးများတာကျွန်တော်ပဲရှိရကိုယ့်ထက်တော်တဲ့သူပဲလိုချင်တယ်အထူးသဖြင့် main ကလေးတွေပေါ့နော် main ကလေးတွေဆိုတာဘာလို့လဲဆိုတော့ဘလောက်ပဲကိုယ့်ဟာကိုယ်လုံနိုင်ကိုင်းနိုင်နေပါစေကိုယ့်ရဲ့ partner ကိုကိုယ်အားကိုးချင်ကြတယ်ဆိုတော့ main ကလေးတွေကပို့ပြီးတော့တော်တဲ့သူကိုလိုချင်တယ်ပေါ့နော်ဒါကတော့ gender equality ကိုဘယ်လိုပဲညှိယောက်ျားလေးတွေရဲ့ပင်ကိုယ်သဘာဝကကြတော့ကိုချစ်တဲ့သူကိုကောက်ွယ်ပေးခြင်းနဲ့နောက်ပြီးတော့ထောက်ပံ့ပေးခြင်းကြတယ်ပေါ့နော် support လုပ်ပေးခြင်းနဲ့ဒါကယောက်ျားလေးတွေရဲ့ပင်ကိုယ်သဘာဝ main ကလေးတွေရဲ့ပင်ကိုယ်သဘာဝကကြတော့ကိုယ့်ရဲ့ partner ကိုအားကိုးခြင်းနဲ့ခုခေတ်မှာ main ကလေးတွေကယောက်ျားလေးတွေထပ်ပို့ပြီးတော့လုံနိုင်ကိုင်းနိုင်လာတယ်လုံနိုင်ကိုင်းနိုင်လာတာတွေလည်းရှိတယ်ယောက်ျားလေးတွေနဲ့ဒန်းတူဖြစ်လာတာတွေလည်းရှိတယ်များသောအားဖြင့်ကတော့ယောက်ျားတွေနဲ့ဒန်းတူရေမောင်တန်းပြီးလုံနိုင်ကြတယ်ပေါ့လုံနိုင်လာကြတယ်ပေါ့နော်ဆိုတော့အဲ့မှာဘာဖြစ်လဲဆိုတော့ main ကလေးတွေကကိုယ့်ထက်ပိုတော်တဲ့လူလိုချင်တာဖြစ်တဲ့ကြောင့်မို့တို့တို့ရွေးချယ်စရာရှားလာတယ်ကျွန်တော်အဲ့ဗီဒီယိုတစ်ခုလည်းကြည့်လိုက်ရတယ်အဲ့ဒီဆောင်းပါးကိုလည်းဖတ်လိုက်ရတယ်ပေါ့နော်ဒါတကယ်လည်းမှန်တယ်ဒီခေတ်နေတာမှာဒီခေတ်ရဲ့ dating လောကမှာပေါ့နော်ဘယ်လိုလဲဆိုတော့ main ကလေးတွေအတွက်ကရွေးချယ်စရာယောက်ျားရှားလာတယ်လို့ပြောရမှာပေါ့နော်အရင်ကယောက်ျားလေးတွေကဒီ level မှာဆို main ကလေးတွေကဒီ level မှာအခုခေတ်ကျတော့ main ကလေးတွေကဒီ level တစ်ခုကိုရောက်လာပြီဆိုတော့သူတို့ထပ်ပူတာတဲ့လူလိုချင်တဲ့ခါကျတော့သူတို့ထပ်ပူတာတဲ့သူကရှားလာတယ်ပေါ့နော်ဆိုတော့အဲ့မှာဘာဖြစ်လဲဆိုတော့တော်တဲ့ယောက်ျားလေးတွေနောက်မှာသွားပြီးတော့ဝိုင်းဝိုင်းလည်နေကြတယ်အဲ့လိုမျိုးတွေဖြစ်လာတယ်ပေါ့နော်ဆိုတော့ main ကလေးတွေဟာတာလေးတစ်ခု bitter truth ပေါ့နော် bitter truth ခါတီတော့မှန်တရားပေါ့ main ကလေးတွေအတွက် dating လုပ်စရာလူရှားလာတယ်ဆိုပြီးတော့ဟိုတလောကကျွန်တော်ဗီဒီယိုလေးတစ်ခုတောင်ကြည့်လိုက်ရသေးဆိုတော့ထားပါတော့အဲ့တော့ယောက်ျားလေးတွေကလည်းယောက်ျားလေးမှရမဟုတ်ပေါ့နော်အဓိက main ကလေးပဲနေနေယောက်ျားလေးပဲနေနေဘယ်သူကမှတော့မတော်ဘူးဆိုတာမျိုးကိုမလိုချင်ကြဘူးတခုရှိတာကလူတိုင်းကတော်မနေနိုင်ဘူးဘာလို့လဲဆိုတော့တယောက်နဲ့တယောက်ကြီးပြင်းလာတဲ့ပုံစံတွေမတူဘူးပြုစုပြောထောင်ခံခဲ့ရတဲ့နီလန်းတွေမတူဘူးကွယ်နောက်ပြီးကြီးပြင်းလာခဲ့ရတဲ့ပုံဝန်းကျင်တွေမတူဘူးနောက်တစ်ခုက genetic တွေဗီဇတွေမတူဘူးသင်ယူနိုင်စွမ်းဉာဏ်ရည်တွေမတူဘူးဆိုတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တအိမ်နဲ့တမိသားစုတွေကနေပြီးတော့ဒီနီလန်းနဲ့ပဲပြုစုပြောထောင်ပေးခံလိုက်ရတဲ့သူတွေတောင်မှကြီးလာလို့ရှိရင်မောင်နှမတွေကတပုံစံနဲ့ဖြစ်နေလို့လားနောက်ပြီးတော့လူတိုင်းကိုတပုံစံနဲ့သွားပြီးတော့တတ်မှတ်လို့မရဘူးလူတိုင်းကသူနီးသူဟန်နဲ့အကုန်လုံးကကွဲပြားခြားနားနေပြီသားဆိုတော့ကိုယ့်ရဲ့ partner ကိုရွေးတဲ့အခါမှာကိုကသူ့ပုံစံအတိုင်းလက်ခံနိုင်ရင်လက်ခံလိုက်မဟုတ်ရင်တော့သူ့ကိုသွားပြီးတော့သူကတော့ငါ့အတွက်ပြောင်းလဲပြီးမှာပါဆိုတာကြီးကိုသွားပြီးမျှော်လင့်ပြီးတော့ရှေ့ဆက်မနေနဲ့ကျွန်တော်တို့လည်းငယ်ငယ်တော့ဆယ်ကျော်သက်အရွယ်မှာတော့အဲ့လိုမျိုးတွေးခဲ့တာပေါ့နော်ကျွန်တော်ဆိုလို့ရှိရင်လည်းဆယ်ကျော်သက်အရွယ်ဆိုတော့ကြတော့ကိုယ့်ရဲ့ဖြစ်ချင်တာတွေအတ္တတွေရှေ့တန်းတင်မိတယ်သူ့ရဲ့စီးတွေပေါင်းနေမသိဘူးကိုယ့်ရဲ့စီးတွေပေါင်းနေမသိဘူးကိုကသူ့ရဲ့စီးပေါင်းတွေကိုကြော်မိလို့ရှိရင်လည်းကြော်မိမှမသိဘူးကိုကသူ့ပေါ်သူကကိုယ့်ပေါ်ကိုစီးတွေပေါင်းနေကြော်လာခဲ့တယ်ဆိုလို့ရှိရင်လည်းတင်းကြီးမခံအောင်ကမှဒါတော့ငါလက်မခံအောင်ကမှမသိခဲ့ဘူးအဲ့လိုမျိုးပေါ့နော်ဆိုတော့ကြတော့အခုအသက်အရွယ်တစ်ခုရောက်လာတဲ့အခါမှာအဲ့လိုမဟုတ်တော့ဘဲငယ်ငယ်တော့တွေးက तू ကငါ့အတွက်ပြောင်းလဲပေးမလားဆိုပြီးတော့မျှော်လင့်ချက်နဲ့တွေးပြီးတော့ရှေ့ဆက်ဖြစ်တယ်အခုကကြတော့တစ်ဖက်ငယ်ငယ်တော့ကြတော့သူ့အပေါ်မိခိုပြီးတော့ပေါ့နော်သူ့ကိုပဲမိကုံမေးနေရတယ်လို့ဖြစ်တယ်ပေါ့နင်ငါ့အတွက်ပြောင်းလဲပေးမလားနင်ငါ့အတွက်ပြောင်းလဲပေးမလားမိကုံမေးရတဲ့ပုံစံမျိုးဖြစ်သွားပြီးတော့အခုကျတော့အဲ့လိုမျိုးမဟုတ်ဘဲနဲ့ငါကသူ့ပုံစံအတိုင်းလက်ခံနိုင်လားကိုပြန်မေးတဲ့မိကုံဖြစ်သွားပြီဘာဖြစ်လို့လဲဆိုတော့လူတယောက်ကလူတိုင်းကတော့နေရဟိုတော်ကျင်တက်ချင်အောင်မြင်ခြင်းကြတယ်ကွာသူတို့မှဒီလိုပုံစံဖြစ်လာဖို့အတွက်ရွေးချယ်ခွင့်မရှိဘူးဘာဖြစ်လို့ရွေးချယ်ခွင့်မရှိဘူးလို့ပြောတယ်လဲဆိုတော့လူတယောက်ရဲ့ IQ ကမတူဘူးIQ level တွေမတူကြဘူးကွာနောက်တစ်ခုက EQ emotional intelligence ဖြစ်တာတွေ emotional health တွေဒါတွေကမတူကြဘူးဒါပေမဲ့လူတယောက်ဒီလိုပုံစံဖြစ်လာတယ်ဆိုတာသူ့ရဲ့ဗီဇနဲ့ဆိုင်နေနောက်တစ်ခုက तू ကဘယ်လိုပုံစံနဲ့ပြုစုပြောထောင်ခံခဲ့လိုက်ရတာလဲဆိုတာလေးလဲဆိုင်နေတယ်ဆိုတော့ကျွန်တော်ဥပမာတစ်ခုပဲကြည့်အောင်အိမ်တအိမ်ကနေပြီးတော့မောင်နှမနှစ်ယောက်ပဲပြုစုပြောထောင်နေပဲထားအောင်တော့ပေါ့နော်ပြုစုပြောထောင်ပုံကြီးအတူတူပဲဖြစ်မှာပဲကြီးပြင်းလာတဲ့ပုံကြီးကလည်းတူတူချင်းပဲဖြစ်မှာပဲဒါပေမဲ့ကြီးလာလို့ရှိရင်ဒီနှစ်ယောက်တူလားမတူဘူးလေနော်အတူတူပြုစုပြောထောင်ခံရတဲ့သူတွေတောင်မှတမိသားစုတွေကပေါက်ဖွာလာတဲ့ဒီနှစ်ယောက်ကပြုစုပြောထောင်ခံရပုံကြီးလဲအတူတူပဲဆိုရင်တောင်မှကြီးပြင်းလာလို့ရှိရင်ဖြစ်သွားတဲ့ပုံစံတွေကကွဲပြားသွားကြတာပဲမလားမတူညီတဲ့ပုံစံတွေဖြစ်သွားကြတယ်ဆိုတော့လူတွေကသူနည်းသူဟန်နဲ့သူကွဲပြားနေပြီသားဆိုတော့အဲ့ခင်မှာငါကတော့ဒီလိုပုံစံကြီးပြင်းလာခဲ့ရလို့မလို့ तू ကဒီလိုပုံစံကြီးပြင်းလာခဲ့ရတာမျိုးလဲဟုတ်မှလည်းမဟုတ်ဘူးဆိုတော့သူမိဘကဘယ်လိုပုံစံနဲ့ပြုစုပြောထောင်ပေးလိုက်လဲမသိဘူးကွာဆိုတော့လူတယောက်ဒီလိုပုံစံဖြစ်လာတယ်ဆိုတာကသူ့ရဲ့
ဘလို့ပြုစုပြုထောင်ခံခဲ့လိုက်ရဆိုလဲဆိုတဲ့အပေါ်မှာလည်းအများကြီးမူတည်တယ်ပေါ့နော်နောက်တစ်ခုကတယောက်နဲ့တယောက်ခံနိုင်ရည်ရှိတာတွေချင်းလည်းမတူခံနိုင်ရည်ရှိတာတွေဆိုတာဒီ mentally strong ဖြစ်တာမျိုးပေါ့နော်စိတ်ကဘယ်လောက်တန်ပါလဲဒီစိတ်သက်တန်ပါလဲမတန်ပါဘူးဆိုတာလည်းဒီမိဘရဲ့ပြုစုပြုထောင်ပုံနဲ့ဆိုင်သွားပြန်ရောဘလို့လဲဆိုတော့မိဘကငငယ်လေးကကိုသားသမီးကိုအဲ့လိုအချစ်တွေနဲ့ပြုစုပြုထောင်ပေးခဲ့မယ်ဆိုရင်အချစ်တွေနဲ့လို့ပြောလို့ရှိရင်တော့ဘယ်မိဘမှတော့ကိုသားသမီးကိုမချစ်ဘူးဆိုတာမရှိပါဘူးမိဘဆိုတာကတော့ကိုရှိထားတဲ့အရာနဲ့အသိပညာဥစ္စာဒနာနဲ့ပေါ့နော်ရှင်ပြီးတော့အကောင်းဆုံးပဲကိုသားသမီးကိုပေးချင်ကြတာဒါပေမဲ့မိဘတွေဆိုတာကလည်းကျွန်တော်တို့88ကလေးကကျွန်တော်တို့နိုင်ငံရဲ့ပညာရေးကလည်းပျက်စီးသွားတယ်ပညာရေးပျက်စီးသွားတော့ဒီလူကောင်ခွဲစီရဲ့အတွေးခေါ်တွေကလည်းပျက်စီးသွားတယ်အဲ့ဒီအတိုင်းအဝိုင်းမှာကြီးပြင်းလာခဲ့ရတဲ့မိဘတွေကလည်းကျွန်တော်တို့သူတို့သိထားတဲ့အသိတွေနဲ့အကောင်းဆုံးနည်းနဲ့ပြုစုပြုထောင်ပေးခဲ့ကြတယ်ပေါ့နော်ဆိုတော့မိဘတွေကိုလည်းသွားပြီးအပြစ်တင်လို့မရဘူးဆိုတော့ပြောရမယ်ဆိုရင်တော့ဒီရန်နေရာကြီးလဲပတ်နေတဲ့ရန်နေရာကြီးပေါ့နော်ဆိုတော့ထားပါတော့အဲ့ဒါတွေတော့နိုင်ငံရေးတွေပါကုန်လိမ့်မယ်အဲ့တော့အချက်ခံခဲ့ရပြီးတော့ပြုစုပြုထောင်ခံခဲ့ရတဲ့ကလေးတွေကကြတော့ကို self confidence ရှိတယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်မိဘတွေကကျွန်တော်တို့လုပ်မယ်ဆိုလို့ရှိရင်ငါသမီးလုံးနိုင်တယ်ငါသမီးကိုယုံတယ်ငါသမီးကတော်တယ်ဒါကဒီလိုပြောလို့ကျွန်တော်အရင်တော်တက်နေတာမျိုးတော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးငငယ်လေးတွေကအဲ့လိုမျိုးပြုစုပြုထောင်ခံခဲ့ရတာဆိုတော့ကြတော့ခုချိန်ကြီးလေကိုတခုလုပ်မယ်ဆိုလို့ရှိရင် confidence ရှိတယ်ငငယ်လေးကပေါ့နော်တချို့ကြတော့တချို့မိဘတွေကြတော့ချစ်လို့ဆိုပြီးတော့ကိုသားသမီးကိုသူများသားသမီးနဲ့သွားပြီးတော့နှိုင်းရှင်ပြီးတော့ပြောတာတွေရှိတယ်ပေါ့နော်သူတို့ကတော့ဖြစ်စေခြင်းလို့ပြောတာမှန်ပေမဲ့လို့ချစ်တာမဟုတ်ဘဲနဲ့နှစ်တာဖြစ်နေတယ်အဲ့တော့ကလေးကဘာဖြစ်လဲဆိုတော့ကြတော့တစ်ဖက်လူကိုမနာလိုမုန်းတီးစိတ်တွေဖြစ်တယ်ကိုတိမ်နေတယ်အဲ့မှာမနာလိုမုန်းတီးစိတ်ဖြစ်တာကလူတိုင်းကတော့မနာလိုမုန်းတီးစိတ်ကျွန်တော်တို့ကပုရုစင်လူသားတွေဖြစ်နေတဲ့အတွက်ကြောင့်မို့လို့မနာလိုမုန်းတီးစိတ်ကလူတိုင်းမှာအနည်းနဲ့များရှိကြတယ်ဖြစ်လွယ်တာနဲ့မဖြစ်လွယ်တာနဲတာများတာဒါပဲကွာတယ်ပေါ့နော်ဆိုတော့အဲ့ဒါကိုဘယ်လိုကင်တွေဖြည့်ရှင်းမလဲဆိုတာပဲမူတည်တယ်ကွယ်ဘယ်လို control လုပ်မလဲဘယ်လို handle လုပ်မလဲဆိုတာနဲ့ပဲဆိုင်တယ်အဲ့မှာကလေးတွေကငငယ်လေးကလေးကဘာဖြစ်သွားလဲဆိုတော့ကိုယ့်ကို self confidence မရှိတော့ဘူးသူများပေါ်မနာလိုမုန်းတီးစိတ်ရှိတယ်တချို့ကြတော့လုံးဝတွေ့ဦးကြတယ်မလားငငယ်ကतू ကညံကောင်းနေတော့မဲပုံမဲလို့ဆိုပြီးဒါပေမဲ့မိဘအရင်အောက်ချုပ်လို့တော့ကလေးတယောက်ကလုံးဝပြာထွက်သွားပြီးတော့အုံနောက်ကဖွံ့ဖြိုးတဲ့လောက်ဖွံ့ဖြိုးမလာတော့အဲ့လိုမျိုးတွေရှိတယ်လေတချို့ကြတော့သိရမလားမြန်မာတွေရဲ့ဒလိထုံးစံအရာဘိုင်းကောင်းကြောက်ပြီဆိုတာမျိုးယောက်ျားနေမိန်းမနေဟိတ်ဆိုဟိတ်တိတ်ဆိုတဲ့ပုံစံမျိုးအရင်လိုချင်ကြတာအဲ့တော့ငငယ်လေးရဲ့ကလေးကိုအရင်မလိုအပ်တဲ့နေရာရောအရင်ဖိလိုက်တော့ကြတော့ကလေးကရှေ့ကိုရောက်တဲ့လောက်မရောက်တော့ဘူးသူပုံစံတကယ်ဆိုရင်ဒီထက်ပိုပြီးရှေ့ရောက်နေရမယ်ဟာကိုလုံးဝပြတ်ထွက်သွားတာဘယ်လိုပြောမလဲအုံနောက်က developing လုပ်နေတဲ့ကာလမှာတင်ယူနေတဲ့ကာလမှာဖွံ့ဖြိုးနေတဲ့ကာလမှာအဲ့အုံနောက်ကိုမဖွံ့ဖြိုးခိုင်းတော့ဘဲနဲ့မဖွံ့ဖြိုးခိုင်းတော့ဘူးမစင်းစားခိုင်းတော့ဘဲနဲ့ shut down လုပ်လိုက်လို့မျိုးဖြစ်သွားတဲ့အတွက်ကြောင့်မလို့အငြိမ်ဘက်ရောက်သွားတဲ့သူတွေရှိတယ်တချို့ကြတော့လည်းအငြိမ်ဘက်ပဲရောက်ပြီးတော့လုံးဝစိတ်က mentally strong မဖြစ်တော့ဘူးပေါ့နော်အဲ့လိုလူမျိုးတွေလည်းရှိတယ်တချို့ကြတော့ဆောင်းနာကပြောသလိုမျိုးအရန်လူတယောက်ပေါ်မနာလိုဝန်တို့စိတ်ဖြစ်လွယ်တယ်အဲ့လိုပုံစံမျိုးတွေရောက်သွားတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ကိုကအသက်ကြီးလာတဲ့အခါမှာငငယ်လူတိုင်းကတော့ကျွန်တော်တို့နိုင်ငံကလူစင်းရဲများတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်မို့လို့ကလေးတယောက်ကိုမိသားစုတစုကဘယ်လိုနီးမှန်လက်မှန်နဲ့ပြုစုပြောထောင်မလဲဆိုတာသိပြီးတော့မသိကြဘာလို့လဲဆိုတော့ဒီစာဝတ်နေရေးနဲ့ပဲ struggle လုပ်နေရတာလုံးဝချလိုက်တာအဓိကတော့ဒီရှစ်လေးလုံးကကိစ္စတွေပေါ့နော် MRI sanction တွေထိပညာရေးရိုက်ချိုးခံရစိတ်ဓာတ်တွေပြစီးပွားရေးပြစီပြီးတော့အဲ့မှာဒီလိုအခုကျွန်တော်တို့ကြုံတွေ့နေရတယ်လို့ကာလလိုမျိုးပဲဖြစ်နေကြတော့ကြတော့ဒီဟာတွေကိုအာရုံမဆိုင်နိုင်တော့စာဝတ်နေရေးနဲ့ပဲထမင်းနဲ့မှန်မှုပဲရုန်းကန်နေရတဲ့သူတွေများခဲ့တယ်ဆိုတော့ဒီကလေးငါဒီလိုလုပ်လိုက်တာမှန်ရဲ့လားဘာညာအဲ့လောက်ကြီးဒီအနောက်နိုင်ငံတွေလောက်ကလေးပြုစုပြောတာတဲ့အခါမှာမစင်းစားနိုင်ဘူးအချိန်မပေးနိုင်ဘူးငွေမသုံးနိုင်ဘူးပေါ့နော်အဲ့လိုမျိုးတွေရှိတော့ကြတော့အဲ့လိုဆိုတော့ကြတော့ကျွန်တော်တို့မြန်မာလူငယ်တော်တော်များများက trauma ရှိကြတယ်မိသားစုနဲ့ပတ်သက်လို့ရှင်ဒါလူတိုင်းကရှိလူတိုင်းတခြားနိုင်ငံလို့တော့မပြောရမှန်းဒီဖွံ့ဖြိုးပြီးနိုင်ငံတွေတောင်မှကလေးတယောက်ကိုတခြားပြုစုပြောထောင်နေတဲ့နိုင်ငံတွေတောင်မှ trauma ရှိတဲ့ကလေးတွေရတဲ့ကလေးတွေရှိကြတာပဲကျွန်တော်တို့မဖွံ့ဖြိုးသေးတဲ့နိုင်ငံဆိုပို့ဆိုးပေါ့နော်ကျွန်တော်လည်းမိသားစုနဲ့ပတ်သက်ပြီးတော့ trauma ရှိတာပဲဒါပေမဲ့ကျွန်တော်တို့အသက်အရွယ်တစ်ခုရောက်သွားတဲ့အခါကျတော့ကိုယ့်ရဲ့ဉာဏ်သွင်းနဲ့ဆိုင်သွားပြီပေါ့နော်ကိုဘယ်လိုပြန်ပြီးတော့တက်မှန်မလဲဆိုတာမျိုးကစာရီဖတ်ဒီလိုမျိုးတချို့ဟောပြောပွဲတွေနားထောင်ပေါ့နော်စာရီပါညာဖတ်ဆိုတာကြီးကတော့လေတကူးတကတက်ကျန်းနေအပြာစာအုပ်တွေဟောပြောပွဲတွေလိုက်ပြီးနားထောင်နေကြမလို့ပါဘူးကိုယ့်မျက်စိရှိမှဖြစ်သွားတဲ့ဟာတွေကြုံတွေ့သွားတဲ့ဟာတွေကိုကိုကသင်ခန်းစာယူတဲ့ရင်ရတယ်တကူးတကရင်ခက်ကလိုမျိုးစာအုပ်ကြီးကိုရှာပြီးဖတ်နေကြမလို့ပေါ့နော်အင်တာနက်ပေါ်မှာဒီလိုမျိုးတွေအကြောင်းအရာတွေ sharing လုပ်ပေးနေတဲ့ sound bar တွေ video တွေအများကြီးရှိတယ်အဲ့ဒါတွေကိုကိုကကြည့်ပြီးတော့သင်ယူတတ်လို့ရှိရင်ကိုပြုပြင်ပြောင်းလဲကိုယ့်ရဲ့အတွေးခေါ်တွေပြုပြင်ပြောင်းလဲလို့ရတာတွေအများကြီးပဲရှိရပေါ့နော်အထူးသဖြင့်ကျွန်တော်ဒီဗီဒီယိုမှာပြောချင်တာကဟိုတော်တယ်ဆိုတာကအတတ်ပညာတော်တယ်ဆိုတာတဲ့အသိပညာပေါ့နော် emotional intelligence ဖြစ်တာမျိုးတွေးတတ်ခေါ်တတ်တာမျိုးဉာဏ်ပြင်အမျော်မြင်ရှိတာမျိုးပေါ့နော်အဲ့ဒါမျိုးအဓိကပြောချင်တာပေါ့အဲ့ဒါမျိုးတွေကကြတော့အထက်ပညာဆိုတာခုခေတ်မှာကဘယ်လိုပြောမလဲအရင်ထက်စားလို့ရှိရင်လက်လှမ်းမိဖို့ပိုလွယ်တယ်အသိပညာ
အသိပညာအမျိုးမြင်ရှိတာမျိုးကြတော့ emotional intelligence ဖြစ်တာမျိုးကြတော့ကိုယ်တိုင်ကမှစူးစမ်းအားမထုတ်ရင်မရဘူးနောက်ပြီးတော့ဘေးလူကပြောပြနေလေဟောပြောပွဲတွေသွားနေလေစာအုပ်တွေဖတ်နေလေကိုယ်တိုင်ကတင်ယူနိုင်လွမ်းမရှိလို့ရှိရင်ဒါတွေဖြစ်လာမှာမဟုတ်ဘူးအဲ့တော့ပြောရမယ်ဆိုလို့ရှိရင်ကိစ္စတွေအားလုံးကဆက်ဆက်နေတာပေါ့နော်နေကဘာလို့ဒီလောက်လေးတော့မတွေးတတ်မခေါ်တတ်တာလဲဆိုပြီးတော့သူ့ကိုလည်းသွားပြီးအပြစ်တင်လို့မရဘူးတစ်ဖက်ကကြတော့လေသူကလည်းဒီလိုပုံစံဖြစ်လာချင်မှာမဟုတ်ဘူးအဲ့တော့ခုနပြောလို့မျိုးဟဲ့မိဘတွေကဒီလောက်လေးတော့တင်မပေးလိုက်ဘူးလားဘာညာလို့သွားပြီးမိဘတွေကိုသွားပြီးအပြစ်တင်ရအောင်လဲမိဘတွေဆိုတာကတော့ကိုသားသမီးကိုအကောင်းဆုံးပုံစံနဲ့ပြုစုပြောထောင်ချင်ကြတဲ့သူကြီးပဲဆိုတော့မိဘတွေကိုလည်းသွားပြီးအပြစ်တင်လို့မရဘူးဆိုတော့ပြောရမယ်ဆိုရင်တော့ဒါကြီးကရင်းမြစ်ကတော့ရှေ့ရကိစ္စတွေပေါ့နော်နိုင်ငံရေးတွေပါကုန်တော့မှာပေါ့ဆိုတော့ထားပါတော့ဆိုတော့လေထပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ကိုနိုင်ငံလူငယ်တွေကမြန်မာလူငယ်တွေကလူဖြစ်နောက်ကြတယ်တိလားဘာလို့လဲဆိုတော့ခုနိုင်ငံရေးတွေဖြစ်တယ်ကိုဗစ်တွေဖြစ်တယ်အားလုံးကဆက်ဆက်သွားတယ်ပေါ့နော်ဆိုတော့ငကိုကလေးကမှကိုနိုင်ငံလူငယ်တွေကတခြားနိုင်ငံနဲ့ရှင်မယ်ဆိုလို့ရှိရင်လူဖြစ်နောက်ကြရတယ်ကြားတယ်ဒီနိုင်ငံရေးတွေကိုဗစ်တွေဖြစ်လိုက်တာပို့လူဖြစ်နောက်ကြရမှာเนาะဘာဖြစ်လို့လဲဆိုတော့အဲ့မှာဒီဇိုင်းမမနဲ့ရှေ့ဆက်သွားနိုင်တဲ့သူတွေကတော့အချိန်နှောင့်နှေးမှုမရှိဘဲနဲ့နေရာတစ်ခုကိုရောက်သွားကြတယ်ဒါပေမဲ့အသက်ရွယ်တိုင်းတာတစ်ခုမှာပေါ့နော်နေရာတစ်ခုကိုရောက်သွားကြတယ်ဒါပေမဲ့ဒီလိုဒီဇိုင်းမမနဲ့ရှေ့သွားနိုင်နေဆိုတာကလည်းအာယုံကိုယ့်ရဲ့အာယုံဆိုင်နိုင်စွမ်းနေတာတို့ကမိသားစုအခြေအနေတွေဒီခုစစ်ပွဲတွေဖြစ်နေတဲ့အခြေအနေတွေပေါ်မှာလည်းမူတည်တည်ရဆိုတော့တချို့တွေရွေးချယ်ကြမရှိဘူးအဲ့မှာဘွားကြီးရက်တန်သွား2 နှစ်3 နှစ်လောက်ရှိတယ်အဲ့2 နှစ်3 နှစ်လောက်ဆိုတာကအဲ့အချိန်မှာမရက်တန့်မင်းနဲ့ရှေ့ဆက်သွားနိုင်နေတဲ့သူတွေနဲ့ရှင်မယ်ဆိုလို့ရှိရင်တို့ကတစ်ခါနောက်ကျပြန်ရောတခါအခုအကုန်လုံးကနိုင်ငံပြောက်အိမ်ပြောက်တို့လိုမျိုးဖြစ်နေကြတယ်အဲ့တော့ကြောင့်မလို့တခြားနိုင်ငံပြောင်းလာတယ်တခြားနိုင်ငံပြောင်းလာတာဖြစ်တဲ့အတွက်ကြောင့်မလို့တေချာပေါက်တခြားဘာသာစကားတစ်ခုသင်ရပြီအဲ့တော့အလုပ်ခွင်မှာနေရာတစ်ခုလိုချင်တယ်ဆိုလို့ရှိရင်ကိုယ့်ဘဝမှာနေရာတစ်ခုရောက်ချင်တယ်ဆိုလို့ရှိရင်ဒီဘာသာစကားကိုကျွမ်းကျင်ချင်းသူတို့ရဲ့လူမျိုးတွေနဲ့တန်းတူပြောနိုင်မှာကိုကသူတို့နဲ့ချင်းမောင်တန်းနိုင်မှာမလားဆိုတော့တခါဘာသာစကားတစ်ခုသင်ယူရပြန်ပြီအဲ့အတွက်အချိန်ပေးရပြန်ပြီတခါဆောနာတော့ကိစ္စတွေမှာတခါဘဝကြီးက2 နှစ်3 နှစ်လောက်ရက်တက်နေခဲ့ပြန်ပြီဘာသာစကားသင်ယူတာအချိန်ကြီးကုန်သွားပြန်ပြီဆိုတော့ကျွန်တော်တို့နိုင်ငံလူငယ်တွေကလူဖြစ်နောက်ကြတယ်လို့ကျွန်တော်ကတော့ထင်တယ်ဆိုတော့တခြားနိုင်ငံကလူတွေနဲ့လူမျိုးတွေနဲ့ရှင်မယ်ဆိုလို့ရှိရင်နည်းနည်းတော့မျက်နှာငယ်ရတယ်ပေါ့နော်ဘာလို့လဲဆိုတော့သူတို့မှာကတခြားနိုင်ငံကလူတွေဆိုလို့ရှိရင်ကြတော့သူတို့မှာ responsibility ဆိုတဲ့တာဝန်ယူစရာမရှိကိုတာဝန်ယူရုံပဲကျွန်တော်တို့ကြတော့ကျွန်တော်တို့ဒီနိုင်ငံခြားကိုထွက်လာနိုင်အောင်လုပ်ပြလိုက်တဲ့မိသားစုကိုပြန်ပြီးကြည့်ရသေးတယ်ကိုဒီကိုရအောင်လဲကိုမိသားစုကအများကြီးလုတ်ကင်ပေးလိုက်တာဆိုတော့သူတို့ကိုပြန်မကြည့်လို့လည်းမရအောင်တချို့ပြန်မကြည့်စရာလိုတဲ့သူတွေတော့ရှိတာပေါ့နော်ဒါပေမဲ့မြန်မာနိုင်ငံဆိုတာကလူစင်းရဲကအများစုပဲလူချမ်းသာဆိုတာအနည်းစုပဲရှိရရာခိုင်နှုန်းနည်းနည်းပဲရှိရဆိုတော့လူလက်တန်းစားဆိုရင်တော့မှခုချိန်မှာနေထိုင်ရင်ဆင်းရဲသွားကြတာပဲဆိုတော့ဒီကြံခဲ့တဲ့မိသားစုကိုပြန်ကြည့်ရတယ်ကိုလည်းရှေ့အောင်လဲရုန်းကန်ရတယ်ကျွန်တော်တို့လူငယ်နိုင်ငံကလူငယ်တွေကတခြားနိုင်ငံကလူငယ်တွေနဲ့ရှင်လို့ရှိရင်အများကြီးပိုစူးစမ်းရတယ်ကိုယ်တိုင်လည်းအဲ့လိုခံစားရတယ်ဆိုတော့ပြန်ပြီးတော့ညီကုန်းချောင်းမယ်ဆိုလို့ရှိရင်လူတွေကပြပြောင်းလဲဖို့ဆိုတာဘေးပတ်ဝန်းကျင်ကဘလောက်ပဲပြောနေပါစေဘေးပတ်ဝန်းကျင်ကဘလောက်ပဲပြောနေပါစေထားပါတော့ကျွန်တော်ပါတနာပဲထားပါတော့ဗောနော်ကျွန်တော်ကကောင်းစီခြင်းလို့ပြောတယ်ပဲထားအောင်တော့ကျွန်တော်ကပြောတယ်သူမိဘကပြောတယ်ဆိုရင်တော့မှသူကိုယ်တိုင်ကလုံးချင်ကန်ကျင်စိတ်မရှိဘူးဆိုလို့ရှိရင်ဒီဘေးကပြောနေတာတွေကစေတနာမဖြစ်ဘဲနဲ့ဝေဒနာဖြစ်တယ်သူ့အတွက် pressure တွေဖြစ်သွားတယ်ဗောနော်ဆိုတော့အဲ့ခါကျတော့နောက်နှစ်ဖက်လုံးမှာ pressure ခံစားရတယ်ရှေ့ကကောင်းစီခြင်းလို့ပြောတဲ့သူကလည်း तू ကငါ့အတွက်လည်းပြင်လည်းမပေးဘူးဆိုပြီးတော့ pressure ခံစားရတယ်ပေါ့နော် pressure ခံစားရတယ်ဆိုတော့ तू ကငါ့အတွက်သူ့ကိုကောင်းစီခြင်းလို့ပြောနေတာကို तू ကအကောင်းမမြင်ဘူးဟိုနားမလဲဘူးဒါတွေကိုနားမလဲဘူးပေါ့နော်အဲ့လိုမျိုးဖြစ်ကြတယ်အဲ့မှာဒီဘက်ကလည်းသူကငါစေနာကိုမြင်မှုဆိုပြီးဖြစ်ပြန်ရောတစ်ဖက်ကပြောခံရတဲ့သူကကြတော့လေသူ့ဘက်ကလုံနေတာလည်းဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ် तू မပြင်းနိုင်တာလည်းဖြစ်ကောင်းဖြစ်မယ်ဆိုတော့ကိုပြောနေတာတွေကသူ့အတွက်စေနာမဖြစ်ဘဲနဲ့နားမလဲတာတွေလည်းရှိရနားမဝင်တာတွေလည်းရှိရပေါ့နော်ဆိုတော့နှစ်ဖက် pressure ခံစားရတယ်တစ်ဖက်က live လုံနေရတာနဲ့ live မလုံနိုင်တာမျိုးလည်းဖြစ်လိမ့်မယ်ပြောနေတာကိုနားမလဲတာလည်းဖြစ်လိမ့်မယ်ပေါ့နော်အဲ့ကြတော့ဘေးလူတွေကဘလောက်ပဲပြောကာယကံရှင်ကိုယ်တိုင်ကငါဒါကြီးကတော့ပြောင်းမှဖြစ်မှာပါလားပြုပြင်မှဖြစ်မှာပါလားဆိုတော့ realization ပေါ့နော်ဆိုတော့အတိတ်တရားမဝင်မချင်းဘေးလူတွေကဘလောက်ပဲပြောနေပြောင်းလဲလာမှာမဟုတ်ဖြစ်လာမှာမဟုတ်နောက်ပြီးတော့ကိုယ့်ဘဝကောင်းမှုပြောင်းလဲဖို့ဆိုတာကို့မှာပဲတာဝန်ရှိတယ်ဘေးကလူတွေမှာတာဝန်မရှိဘူးဘာလို့ဒီလိုပြောလဲဆိုတော့ခုခေတ်မှာမြင်နေရတယ်ငပိရှင်ကအိတ်စားရှင်ကခွေးမောင်ကာယကံရှင်ကကိုယ့်ဘဝကိုကောင်းလာပိုကောင်းလာဖို့ဖာတိဖာတာနေပြီးတော့ဘေးကပါတနာတအားတွေစွဲခေါ်နေရတချို့တွေဆိုလို့ရှိရင်စာရီတင်ပေးငွေကြီးတွေထုတ်ပေးဒီလောက်ထိလူအားရောငွေအားရောအချိန်တွေရောစိုက်ထုတ်ပြီးလုပ်ပေးနေရတာမှတစ်ဖက်ကကာယကံရှင်ကစိတ်မပါလက်မပါနဲ့လုပ်နေရတယ်အများကြီးပဲကွာဆိုတော့ဒီလိုပြောလို့တော့တယောက်နဲ့တယောက် support မပေးရဘူးလို့ပြောတာမျိုးမဟုတ်ဘူးเนาะဟိုတစ်ဖက်ကလုပ်ချင်ကန်ရင်စိတ်ရှိလို့မလို့အဓိကငပိရှင်ကအိတ်စားရှင်ကခွေးမမဖြစ်ရင်ရပြီကွာတစ်ဖက်ကအရင်လိုလာနဲ့လုပ်ချင်လို့မလို့ကိုက support ပေးရတဲ့အနေထားမှဆိုရင်တော့အကြောင်းမဆန်းမဟုတ်ဘဲနဲ့ကိုကအတင်းဆွဲခေါ်နေရတယ်ဆိုလို့ရှိရင်ဆွဲခေါ်ရတဲ့သူလည်းပြင်ပန်းတယ်နောက်ကလိုက်ရတဲ့လူလည်းပြင်ပန်းတယ်ဆိုတော့ဒီတက်ကိုပြင်ပြောင်းလဲဖို့မကြိုးစားနဲ့
ငါသူ့ပုံစံတိုင်းလက်ခံနိုင်လားလို့ကိုမေးလိုက်အဲ့တော့တော်တိုင်းလည်းပေးချိန်ငါသူ့ပုံစံတိုင်းလက်ခံနိုင်လားလက်ခံနိုင်တယ်ဆိုလို့ရှိရင်ရှေ့ဆက်လိုက်လက်မခံနိုင်ဘူးဆိုလို့ရှိရင်အဲ့ relationship ကိုရက်လိုက်ဒါပဲ Thank you for watching